Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Bigbox Reaction Channel နဲ့ជួសလိုက်ပါတယ်ခင်ဗျာဒီနေ့ August လ3ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะအဲ့ဒါတော့ကျွန်တော်တို့ကိုစီရဲ့ဗီဒီယိုရဲ့နောက်မှာတော့ဒီမနေ့ကရဟင်ပြစ်ကြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောထားတဲ့ဘိုးကြီးထမြတ်ရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါတယ်เนาะအဲ့တော့ပထမအဦးဆုံးကိုစီကမနေ့ကလာရှုမှာဖြစ်ပျက်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပြောထားလဲဆိုတာကိုကျွန်တော်တွားပြီးမှကြည့်ကြည့်လိုက်အောင်เนาะโอเคကြားရတဲ့တင်းကတော့เนาะဒီရက်ဒီမှာတင်းကောင်းပြီပဲနော် MNDAA ကလာရှိုးစစ်ဆေးရုံဂရင်းတရားစစ်ဆေးရုံကိုဝင်ကြိတ်တဲ့ဟာမှာနော်ဗီဒီယိုဖိုင်လေးအတူတူကြည့်လိုက်ကြပါနော်ဟိုနာဂျိုးကန်းနေနော်မကြည့်ခြေောက်ပြတ်တဲ့ကောင်းနဲ့လက်ပြတ်တဲ့ကောင်းနဲ့မကြည့်လိုက်စမ်းဒါတွေကတိုင်းပြည်အတွက်စွန့်တော့စွန့်စားပြီးတော့ဒီလိုမျိုးဒုက္ခိတဖြစ်သွားတာတရားအောင်မှမပါဘူးနော်မင်းအောင်လိုက်အပါဝင်စစ်ဘုံချုပ်တည်အာနာတီမြဲကြီးအတွက်အာနာရရတော့မင်းထော့ဂျိုးတွေရောဟမ်ခလေးတွေရောခွေးတွေရောအကုန်လုံးမရှိသေးခလေးတွေခွေးတွေစင်နာစရာကောင်းတဲ့ဘဝတွေတကယ်ဟုတ်တယ်နော်ဒါတွေအားလုံးကကျုပ်တို့နိုင်ငံသားတွေပြတာတွေရာနော်ဒီစစ်ဘုံချုပ်တည်လူတစုမကြဦးဒီစစ်ဘုံချုပ်တည်လူတစုကိုဂျိုးရှာအတ္တတွေချက်အခုလိုမျိုးကိုယ်နိုင်ငံသားတွေမကြည့်ရဒုက္ခဆင်းရဲမျိုးစုံနဲ့နော်အခြားတနိုင်ငံကျူးကျော်လာလို့တိုက်ခိုက်ကြပြီးဒီလိုမျိုးဒုက္ခတဖြစ်သွားတယ်ဆိုရင်လည်းကြားကောင်းသေးတယ်ပုံပြီးမယ်ဟမ်သွေးထုတ်ကားတာကောင်းနဲ့ထော့ဂျိုးနဲ့ဟိုးနေရာလဲအားလုံးဗီဒီယိုဖိုင်ကြည့်ထမှာနော်တိုင်းပြည်သူအသက်ပေးပြီးတော့တိုက်လို့ဒုက္ခတဖြစ်သွားလူတယောက်မှမပါဘူးနော်မင်းအောင်နိုင်နဲ့ကျူကျူလာလို့မိသားစုကောင်းစားရေးအတွက်တိုက်ရင်းနဲ့အဲ့လိုဖြစ်သွားတာဘာဖြစ်လို့လဲလက်ရှိစစ်တပ်ကိုပြည်သူကထောက်ခံတာမခံဘူးလားဆိုတော့အလုံးပြည်ပဲဖြစ်တယ်။အဲ့တော့ပြည်သူမထောက်ခံတဲ့ဒီစစ်တပ်ကိုကာကွယ်နေတယ်ဆိုရင်တိုင်းပြည်တို့တိုက်ကြဖြစ်မလား။ဒီစစ်တပ်ကိုဥဆောင်ထားတဲ့ခေါင်းဆောင်တွေစစ်ဘုံချုပ်တွေအတွက်တိုက်ကြဖြစ်မလား။ဒီအရှင်းရှင်းလေးပါ။ရှင်နာဖို့ဘယ်တော့ကောင်းနိုင်လဲ။လူများနိုင်ငံစစ်သားတွေထိခိုက်ဒဏ်ရာရလို့စေုံမှာနေရတဲ့ပုံတံတန်နဲ့အခုကျွန်တော်နိုင်ငံစစ်သားတွေထိခိုက်ဒဏ်ရာရလို့စစ်ဆေးရုံမှာတက်နေတဲ့ရုပ်တွေမှာကြည့်လိုက်နော်ခိုးဝင်ဘင်္ဂါလီတွေတော်မှာသူတို့ထက်ထိုင်ရုပ်တန့်ရှင်းလေးတွေပြောရှင်းကြည့်ဟုတ်တယ်တကယ်ဖြစ်နေတဲ့ပုံကြည့်ကဲအားလုံးမြင်ခဲ့ရတဲ့အတိုင်းပဲဒီစစ်သားတွေအားလုံးဒီကျွန်တော်အရှိမပြောခဲ့သလိုပဲတိုင်းပြည်အတွက်အတက်ဆွန့်တိုက်လို့ဒုက္ခိတဖြစ်သွားတဲ့အိုနာကျိုးကဖြစ်သွားတဲ့စစ်သားတယောက်မှမပါနော်မင်းအောင်လိုက်အပါဝင်စစ်ခေါင်းဆောင်တွေဘဝအတွက်တိုက်ရင်းနဲ့ကျိုးတဲ့ကောင်ကကျိုးကမ်းတဲ့ကောင်ကကမ်းနော်ဘဝတွေကြည့်လိုက်နောက်ပြီးတော့တိုင်းပြည်အတွက်အသက်ပေးတိုက်ထားတဲ့စစ်သားဆိုရင်လည်းကဲမင်းတို့အဲစစ်တပ်ထောက်ခံတဲ့ကောင်တွေဘက်ကစကားတိုင်းပြောမယ်ဆိုပြဒါတွေကတိုင်းပြည်အတွက်တိုက်ပြီးတော့ဟုတ်လားတိုင်းပြည်အတွက်အသေးခံပြီးတိုက်ထားတဲ့လူရဲကောင်တွေပေါ့အဲ့ဒါဆိုရင်တော့မင်းတို့အဲ့ဒီလူရဲကောင်တွေကိုမင်းတို့တိုင်းပြည်ကဆောက်ရှောက်ထားတဲ့ပုံကိုကြည့်ရဆုတ်ပြတ်တန့်နေတာမကြည့်ရဟင်သူများနိုင်ငံစစ်သားတွေတိုက်ပွဲမှာဒဏ်ရာရပြန်လာစစ်သားတွေဘလို့ပုံစံနေထိုင်စားတောက်ကုတာပေးတယ်။ဒါအဲ့ဒါအဖြေပဲ။အဲ့တော့မင်းတို့ဟာလူတစုကောင်းစားရေးအတွက်မင်းတို့ဘဝတွေကိုပေးဆက်နေကြတာလား။တိုင်းပြည်အတွက်ဘဝတွေကိုပေးဆက်နေကြတာ။အခုဒီဒုက္ခိတအိုနာဂျိုးဟန်နေ။နော်ပြီးလို့ရှိရင်မီဒေါ်အောင်ဆန်းစုကြည်ပုံတို့ဘူကျော်အောင်ဆန်းပုံတို့ရက်ွက်ထက်လှည့်ရအောင်မယ်။အရင်ခေတ်ကပဲရမယ်နော်။အခုခေတ်ကျွန်တော်စစ်သားလူတွေပါဆိုပြီးတော့ဂျိုင်းတောင်းနဲ့လာလို့ရှိရင်ခွေးခွင်းနဲ့စူးတိုက်ခံထိတဲ့ရက်ွက်ကအကန်အကောင်းဆုံးရက်ွက်လို့မင်းတို့ထင်လိုက်။ပေရင်ဆိုတော့မပေရင်ကြိုက်တယ်လို့ပြော။ဘာဖြစ်လို့လဲ။သူကြတယ်နော်အဲ့ဒါတော့လက်ရှိတီတူတွေကမင်းတို့လုံးဝလက်မခံတော့ဘူး။လက်ရှိစစ်တပ်ကလုံးဝလက်မခံတော့ဘူး။လက်မခံတော့မင်းတို့ရဲ့အိတ်ဘွားရောက်တယ်။တီတူတွေကမင်းတို့ဘက်ကရှိရင်မင်းတို့အိတ်ဘွားမရောက်ဘူး။အဲ့ဒါရှင်းချင်းလေး။အဲ့တော့ကိုမားနေတဲ့အမားကိုနော်သူ့ဘက်ကိုဘက်ဆိုတဲ့အတိုက်ခံတဲ့ဗျောင်းလိန်ဗျောင်းညာဗျောင်းညင်းကြမယ်အစားနော်အမှန်ကိုအောင်ငါတို့တကယ်ပဲမှားနေကြပါလားဆိုတဲ့အမှန်တရားကိုလက်ခံလိုက်မယ်ဆိုရင်မင်းတို့အတွက်လမ်းချောင်းမှန်ကိုရောက်နေတယ်နော်အဲ့တော့လက်ရှိဘိုးရက်ကအောင်ကအမှပို့တစ်ခုတင်ထားတယ်ပို့တစ်ခုတင်ထားတာဘာလဲဆိုတော့ကျွန်တော်ပြန်ယူတာအဲ့ဒီပို့ဖြတ်လိုက်ပြီမတွေ့တော့မဖြတ်လဲမခံနိုင်တော့ဘူးလေဘာလို့ဆိုတော့စစ်သားမရကဘိုးစစ်ဘိုးတို့ကတူတင်ထားတဲ့ပို့မှကငါအခုနှစ်မယုံနိုင်သေးဘူးတဲ့နင်းထွက်သွားတယ်ဆိုတော့ဆိုပြီးတော့အဲ့သူ့လင်စစ်သားရဲ့ယူနီဖောင်းပုံကိုချပြီးတော့သူငိုးနေတဲ့ပုံလေးအဲ့ဒီအောက်မှာတူကတော့ဝင်နေလောက်ထားတယ်ကွန်မန်းပိတ်ထားတယ်ဒါပေမဲ့ကွန်မန်းပိတ်တော့မင်းကတော့ပြည်သူတွေကဘာအောင်ပြန်ပေးရဲဆိုဟာဟာပေးတာ
နော်အဲ့ဒီသူ့တငယ်ချင်းချင်းချင်းစစ်တပ်အတိုင်းဝိုင်းဒီဘောမအတိုင်းဝိုင်းအချင်းချင်းပေးတဲ့ကွန်မန်းအတိုင်းမှာတိတ်လိုက်တရာရှိလို့ရှိရင်အဲ့တရာလုံးကဟာဟာပေးတာလေလူတယောက်တေးတာကိုကျွန်တော်အမှတ်သွေးတယ်ဘာဖြစ်လို့ဆိုတော့အော်ငါတို့တိုင်းပြည်မှာဒါကောင်းတဲ့လက္ခဏာမဟုတ်ဘူးကျွန်တော်တော်လိုင်းဘက်အချမ်းမှုလို့မင်းတို့စစ်တပ်ဘက်ကတေးကောင်းတယ်ဆိုတာကျွန်တော်ဘလောက်ပဲပြောပြောအဲ့ဒါကောင်းတဲ့အရာမဟုတ်ဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကလူသားတွေဟုတ်တယ်မလားလူတယောက်တေးတာကိုကျွန်တော်တို့တွေကဝမ်းတန်နေရပြီဆိုတော့ကျွန်တော်တို့မှအခုလိုကံနေဘလောက်ကြီးမားနေပြီဒါတိုင်းပြည်ပေါ်ကိုခုနကပြောသလိုမင်းစိုးမင်းရုပ်တက်လာတဲ့အကျိုးဆက်လူတယောက်တေးတာကိုပီတီဘက်ကတေးလို့ရှိရင်လည်းမင်းတို့စစ်တပ်ထောက်ခံတဲ့ဘက်ကပြောတာမလားဟုတ်တယ်မလားမင်းတို့စစ်တပ်ထောက်ခံတဲ့ဘက်ကတေးလို့ရှိရင်လည်းပီတီဘက်ကပြောတာပဲနော်ပီတီဘက်ဆိုတော့ပြည်သူပေါ့ဒါရှင်းလေးပါပဲဟုတ်တယ်မလားအဲ့တော့ဘယ်ဘက်ကပဲတည်တည်တယောက်တည်ရင်တယောက်ပြောရတဲ့ဘဝရောက်နေတာကောင်းတဲ့အရာမဟုတ်ဘူးငါတို့တိုင်းပြည်အခုလိုစိုက်နေတာအခုလိုစိုက်နေတာဘယ်ဘက်တည်တာမှပြောစရာမဟုတ်ဘူးဒါပေမဲ့ဘယ်သူမှနေလဲဆိုတော့ကိုယ့်ကိုပြန်စမ်းစစ်ဖို့လိုအပ်တယ်လက်ရှိတော်လှန်ရေးဘက်အချမ်းမှနေတဲ့လူတွေမှားနေလားမင်းတို့မင်းအောင်လှိုင်ဘက်အချမ်းမှနေတဲ့လူတွေမှားနေလားသမင်းစားတဲ့လူတွေတိပါတယ်ဒီရတော့ဟုတ်တယ်နော်အဲ့တော့လက်ရှိမင်းအောင်လှိုင်ကိုထောက်ခံတဲ့ဘောမနေတော့မှအခုဆိုထားမလားကြောင်ကြီးတို့မောင်စိုးတို့လက်ရှိဒါတေချာဘောမအကြီးသားတွေအစမင်းအောင်လှိုင်ဘလို့ပြောလာပြီအဲ့တော့မင်းတို့ဘယ်ဘက်အချမ်းကမှားလဲဆိုတော့မင်းတို့ညံမမီတော့မှငါတို့ရဲ့ဘောမဆရာကြီးတွေအောင်မှပြန်ပြောလာပြီဆိုရင်အဲ့တော့အမြင်လောက်နဲ့ทีมเอาล้วยลูกยาเนาะอะหลอไม่เข้าไปเนอะกูโหลမျိုးลูเตดาโอเปียวยามเลยဆိုရင်တော့ငါတို့တိုင်းပြည်အကူလိုတိုးရတယ်ဘာမှအဖတ်မတည်မင်းတို့ဒီပုံစံဆက်သွားမင်းတို့စစ်တပ်ထောက်ခံတဲ့ကောင်လေကုန်ပါပဲဘာဖြစ်လို့လဲလက်ရှိမင်းအောင်နိုင်ကအခုလိုမျိုးလူဘာဝခွင့်ရတယ်မင်းတို့အဲ့ဒီမင်းအောင်နိုင်ထောက်ခံတဲ့အဲ့ဒီအောက်တန်းစားတွေကြောင့်ပဲเนาะမင်းအောင်နိုင်ကတိုင်းပြည်အတွက်ရာဇဝတ်ကောင်တီတူရွေးချယ်တင်မြှောက်ထားတဲ့အစိုးရအန်ဒီအစိုးရက2020မဲနိုင်တာကိုမပြောနိုင်အောင်တော့လက်ရှိမင်းအောင်လှိုင်အာနာသိမ်းွားတာ2015မဲနိုင်ထားတဲ့အစိုးရကိုအာနာသိမ်းွားတာဟုတ်တယ်နော်မင်းတို့ပဲဒါပြည်သူရွေးချယ်တင်မြှောက်တာကိုဟုတ်ပါတယ်လို့အတည်ပြုပြီးသားအစိုးရရဲ့အာနာကိုသိမ်းွားတာ2020အာနာသိမ်းတာမဟုတ်ဘူးအဲ့တော့မင်းအောင်လှိုင်ကနိုင်ငံတော်ပုံကန်ထားတာဟုတ်တော့မဟုတ်ဘူးလားအဲ့တော့နိုင်ငံတော်ကိုပုံကန်ပြီးတော့ခေါင်းဆောင်တွေကိုဖမ်းပြည်သူတွေကိုတတ်နေတဲ့ဒီရာဇဝတ်သားကောင်ကိုထောက်ခံရင်တော့အဲ့ဒီအကျိုးဆက်ကိုမင်းတို့ခံစားရမှာပဲ။နော်အခုကြည့်။နော်တတ်မတော်စစ်စဲရုံကိုပြစ်တယ်။ဒုက္ခိတာနဲ့အုံနာကြိုးခမ်းနေပြီ။မတာပေါ်တာမနေဘူး။ဟမ်အပူကြီးနဲ့အကောင်ကြီးနဲ့အစစ။ဒါမဲ့ပြည်သူတွေကပါပြစ်တယ်ပျော်ကြတယ်။တကယ်တော့တော်လိုင်းမဲ့အချမ်းကြည့်မယ်ဆိုတော့ဒါအောင်ပွဲဒါပျော်စရာ။အမှန်တကယ်ကတော့ပျော်တဲ့နဲ့အရာမဟုတ်ဘူး။ဒါပေမဲ့ပျော်တဲ့နဲ့အရာမဟုတ်မှငါတို့လည်းတည်တယ်ပျော်နေကြတဲ့ပြည်သူတွေလည်းတည်တယ်။ဒါပေမဲ့ငါတို့ကပျော်တဲ့အရာကိုမဟုတ်မှန်းတည်လည်းပဲငါတို့ကပျော်ရတယ်။ဘာဖြစ်လို့လဲ?ငါတို့ခံပေါင်းတအားများတာ။ဇီးပင်ကြီးတို့ကြည့်၊ပစီကြီးတို့ကြည့်၊အဲနော်ပစီကြီးတို့ကြည့်နော်။အများကြီးပဲအများကြီးပဲမင်းတို့ကြဲချထားတာ။ခလေးတွေအစအပိုင်းဝဲတစ်တစ်အပြက်ပြက်ထွက်ပြီးတော့နော်လူပေါင်းနော်20 30ပေတဲ့ဖြစ်စဉ်မျိုးတွေမြန်မာပြည်မှာပြန်တွက်မယ်ဆိုရင်ညတ်တွက်တွက်ခိုင်နေရစတွက်မယ်ဆိုရင်ရီတွက်လို့တော့မရဘူး။အဲ့တော့ငါတို့ခံခဲ့ရတဲ့ဘဝအချိန်မှာမင်းတို့ဒီဘလူခံစားရတယ်အခုမင်းတို့ထောက်ခံတဲ့မင်းတို့စစ်သားတွေမိသားစုတွေ့တဲ့ချိန်မှာအာဘလူအကြမ်းဖက်တိုက်ခိုက်တာလို့ဘလူလောက်တာလို့အမလေးအမြုပ်တစည်းကြနာတတ်လားဟုတ်လားနာတတ်လားအေးကိုယ့်ထီလို့နာတတ်လဲဆိုရင်တီသူတွေအချမ်းကိုလည်းစဉ်းစားကြည့်ငါတို့မှလေရင်မရှိဘူးလက်နဲ့ကြီးတွေမရှိဘူးငါတို့တော်လိုင်းစကားစလက်တုံးချောင်းပဲစခဲ့တာနော်အဲ့တော့ဒီအခြေအနေရောက်လာပြီအဲ့ဒါကိုမှမင်းတို့ဒီအမှန်ကိုမမြင်ဘဲနဲ့ဆက်ပြီးတော့အဲ့ဒီခွေးပလင်မော်တက်နေတဲ့ကောင်ထောက်ခံမယ်ဆိုရင်တော့မင်းတို့ဘဝလည်းနေဝင်ချင်းရောက်နိုင်မယ်ချိန်နေတယ်ကဲဒါကတော့ကုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့သူပြောရလဲရန်ကောင်းပါတယ်เนาะဒါကတော့နိုင်ငံသားချင်းချင်းဝမ်းသာနေရတယ်အဆင်မပြေဘူးပေါ့เนาะကြည့်လိုက်မယ်ဆိုရင်လည်းအခုဆိုရင်ဥမာအဖြစ်တက်သားတက်တီဆူဆောင်းပြီးတော့လာတဲ့လူတွေကိုပြစ်ခတ်တိုက်ခိုက်တဲ့အခါမှာတကယ်ပဲရင်နာစရာကောင်းတယ်ပေါ့เนาะဘာလို့ဆိုတော့တက်သားတက်ဆိုပေမဲ့မတရားဆူဆောင်းခံရတဲ့လူဖြစ်နိုင်တယ်အမျိုးမျိုးပေါ့နော်အမျိုးမျိုးကြောင့်စစ်တပ်ထရောက်သွားတဲ့လူဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုးလူတွေနဲ့ပြန်တက်ရတဲ့အခါမှာတော်တော်လေးပေါ့နော် PDF ဖက်မှာလည်းပြည်သူဖက်မှာလည်းတော်တော်လေးရင်နာစရာကောင်းတဲ့အချက်တွေရှိတယ်ဒါပေမဲ့မတိုက်ခိုက်ဘူးဆိုရင်လည်းကိုယ့်ရဲ့အသက်ကိုသူတို့အချိန်မီးပြန်ယူသွားနိုင်တဲ့အခြေအနေမှာရှိတဲ့အခါမှာမတွေးမရှောင်သာပြန်ပြစ်ရတဲ့အခြေအနေရှိတယ်ပေါ့နော်ဒါပေမဲ့ဒါမျိုးအခြေအနေပြန်ကြုံလာတဲ့အခါမှာတော်တော်လေးကိုဒီမင်းအောင်လိုင်ရဲ့ရုပ်မှာရက်ဆက်တဲ့အကြံစီရပေါ့နော်တော်တော်လေးကိုအဆင်မပြေဘူးဆိုတော့တွေ့ရပေါ့နော်အဲ့တော့ဒီတိုက်ပွဲတွေမြန်မြန်ပြီးဖို့ကဒီမင်းအောင်လိုင်းအားလုံးကဘောမမနေပဲနဲ့ပေါ့နော်ဒီတိုက်ပွဲမြန်မြန်ပြီးဖို့အားလုံးကသူ့ကိုစက်ကျင်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကို
ကိုစီကထောက်ပြထားဖြစ်ပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်နောက်ထပ်ကျွန်တော်တို့အဲပိုးကြီးထက်မြတ်တော့နော်မနေ့ကရဟန်ပြစ်ကြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အဲ့ရဟန်ရင်အဲဒီမောင်းတဲ့သူတွေပါသွားတဲ့သူတွေရဲ့ဒီနောက်ခံအကြောင်းရင်းလေးပေါ့နော်သူပြောထားတာလေးရှိပါတယ်နော်ရန်ကောက်ပါတယ်ချက်တော့တော့ကြည့်လိုက်နော်ပြတ်ကြရဲဆိုတဲ့ဟောင်းမှာနည်းနည်းအန်အောလို့မေးချင်တာမျိုးဟုတ်ကဲ့အဲဒီလိုမျိုးပြတ်ကြရဲပြီးရင်ဒါဘုရုပ်ဆိုးတင်လဲပါသွားတယ်တောင်ပိုင်းတိုင်းဒါမျိုးမော်ဘီလေတက်ထဲမှာရှိရဲတောင်ပိုင်းတိုင်းလေတက်ကတောင်ဝင်ယူထားတဲ့ဘုရုပ်ဆိုးတင်လဲပါသွားတယ်ပေါ့နော်ရေဘေးကစင်လောက်ကိုကြိုးစားနေတယ်ပြတ်ကြရဲအဲပြီးရင်သူနဲ့တူတွဲဘက်ပြင်မှုလဲပါသွားတယ်ပေါ့နော်တေသွားတယ်ပေါ့နော်နောက်တစ်ယောက်ပါအမျိုးသမီးတယောက်နောက်တစ်ခုကအမျိုးသမီးပိုက်တော့အဲအမျိုးသမီးပိုက်တော့လေကွာခရူပေါ့အဲအဲနေရာကြီးမှရတာရှိတယ်ထိခဲ့တယ်ရတယ်ဆိုပြီးတော့တည်ရတယ်ပေါ့နော်ဘလိုပဲဖြစ်ဖြစ်ဒါအကြီးစားအစာတို့လို့ပြောလို့ရတယ်ဘယ်ကော်ပိုရိုက်ရဲ့အစာတို့တွေကြီးဖြစ်တယ်ဟုတ်တယ်မဟုတ်လားအဲအဲအကြောင်းလို့အဲဒီဟာနဲ့ပတ်သက်လို့ကျွန်တော်တို့တည်ရတဲ့သတင်းချက်လက်ပေါ်မှာချို့မီဒီယာတွေလည်းထုတ်ပြန်လာပြီပေါ့နော်ထုတ်ပြန်လာ AI တိုင်းမှာဆိုလည်းတက်လာပြီအဲမေကောင်သတင်းနာဆိုလည်းတက်လာပြီသူတို့လည်းအသေးစိတ်လိုက်ဆောင်ဆန်းနေတယ်ကျွန်တော်လည်းစုံစမ်းရရှိရဲ့အခါမှာအတန်ဒီကမကောင်းဘူးတရားမလားဟုတ်တယ်မှန်တယ်ဆိုပြီးတော့လည်းသိရတယ်ပေါ့နော်ဒါပေမဲ့ဒါကြီးကဖုံးထားလို့ရတဲ့အရာမဟုတ်ဘူးဟုတ်ကဲ့အသေးကြတဲ့ဒါဒီကဟိုဟာဖြစ်ပြီဆိုရင်သူ့တရားကိုတောင်းဝန်ပေးရမှာလေနော်ဟုတ်ကဲ့ပေးရမှာဆိုနောက်ထပ်တစ်ယောက်ကစောင်းမှာအဲ့ဆိုရင်ဟိုပဲဒါကျွန်တော်ကသိတာစီတဲ့ဟာတွေပေါ့အဲ့တော့အဲ့ဒီခုပါသွားတဲ့ထင်မှာဘုရုပ်ဆွတ်တင်လက်ပေါ့နော်အဲ့လူရဲ့အကြောင်းကိုကျွန်တော်သိနေတယ်ဘာလို့လဲဆိုတော့ရှာင်းနဲ့ဟုတ်ဆိုင်တစ်ခါပြောပြရပါလေတော်လိုင်းပရိတ်တွေပါအတူတူရှောက်ဘူးတဲ့အေးအဲ့ကောင်ကြောင့်ကျွန်တော်တို့ဒီ2001ပေါ့2001မှာကျွန်တော်ဒီ56နှစ်မြောက်အဲတော်လိုင်းပရိတ်မှာဒီဆိုတင်လန်းနဲ့အတူတူတော်လိုင်းပရိတ်နင်းခဲ့တာပေါ့အဲ့တော့တော့ဆိုတင်လက်ကဘိုးကြီးပေါ့ဘိုးကြီးကနေဒီမှာအဲ့ခုနှစ်တွင်မှာပဲသူကဘုံမှုပရိုမိုးရှင်းတက်ပြီးတော့သူကဒီဟိုကျွန်တော်တို့ဂုံပြူတက်ခွဲပေါ့ဂုံပြူတက်ခွဲရဲ့ဆိုတင်လက်ကအဲ့မှာတက်ခွဲမှုပေါ့တက်ခွဲမှုနေနဲ့သူကအာပြဲလို့အာပြဲပုံမှန်ပေးတဲ့နေရာမှာအာပြဲတာပေါ့ဆိုတင်လက်တော်လိုင်းပလေးတက်ခွဲမှုပေါ့နေခဲ့တာပေါ့အဲ့ဒီတော်လိုင်းပလေးနေပြီးနောက်ပိုင်းမှာဒီကျွန်တော်တို့မင်္ဂလာတုံးလေးတဲ့စကန်ဌာနချုပ် S7 ပေါ့နော်ဟို71အုပ်မှာပဲသူကခုနအုပ်မှုပေါ့တုပ်ပမှုကြီးဘွားနဲ့အုပ်မှုတာဝန်ထမ်းဆောင်ခဲ့တယ်ဆိုတင်လက်ကနောက်တစ်ခါဆိုတင်လက်ကဟိုစောင့်ကြားပေါ့စတားကားသမီးပဲဟန်ကောဟန်ကောဟန်ကောအဲ့ကနေမှခုနမြကြီးနားသူရာထူးတိုးပြီးတော့မြကြီးနားလေးတဲ့စကန်ဌာနချုပ်ကလည်းလောက်ခဲ့တယ်ပေါ့နော်မြကြီးနားလေးတဲ့စကန်ဌာနချုပ်ကဦးဝါမှာကျွန်တော်တို့မကွေးလေးတဲ့စကန်ဌာနချုပ်ကမကွေးလေးတဲ့စကန်ဌာနချုပ်ကမူဝါမှာခုနလိုမော်ပြီးအဲတောင်ပိုင်းတိုင်းလေးကုတ်ကဲမှုဌာနပေါ်ကျုပ်လှညွန့်ထွက်သွားတဲ့အချိန်ကျမှဒီစိုးတင်လက်ကတောင်ပိုင်းတိုင်းလေးကုတ်ကဲမှုမှာဌာနချုပ်ကဟုတ်ကဲ့ဌာနချုပ်ကဌာနချုပ်ဒါမဲ့ကျွန်တော်တို့ကတော့ဝမ်းတာလည်းပြောရမှာပဲเนาะဘာဖြစ်လို့လဲဆိုတော့ဒီအဆင့်ဒီယာတို့ဒီချင်းတွေရောက်နေပြီးတော့ခုနလိုစိတ်ဓာတ်မကောင်းတဲ့ကောင်းနေဒီလိုမျိုးပြည်သူမြေတားတွေဆူပြီးတော့ဒါအခုလိုမျိုးဘာမှမလုပ်လဲရပဲနဲ့ရှော့သွားတာဒါရုပ်တက်အရာရစရာကောင်းနေပါเนาะပြီးတော့ကျွန်တော်အန်အောလဲဆိုတာလေခုနဒီယူကော့ပရာဖြစ်နေလို့ကျွန်တော်အန်အောတာဆိုတာယူကော့ပရာဘလောက်ကောင်းလဲဆိုတဲ့အကြောင်းဆရာကြီးလည်းပြောပြပါဦးပါเนาะအဲ့ဒီဟာလေးလည်းနည်းနည်းပြန်မြောက်ပြီးပါဘောယူကော့ပရာကတော့ကျွန်တော်တို့ပြင်သစ်နိုင်ငံတုပ်ပြင်သစ်နိုင်ငံတုပ်ကိုမှအဲ့သူ့မှာရာသီဥတုမကောင်းဘောနော်ဝေဒါရေဒါတွေပါတယ်ပါတယ်နောက်ပြီးကျတော့တခခုပြက်ကြတယ်ဆိုရင် ELD ပေါ့ကျွန်တော်တို့ emergency location transmitter ပေါ့အဲ့အဲ့မျိုးတွေပါတယ်ဘောနော်ဒီဥပမာကျွန်တော်တို့ဟိုရန်ကုန်လိုမင်္ဂလာတုံးပြည်ပဆိုင်ရန်လေစိတ်လိုလေခွင်းပေါ့ဝေဒါလုံးဝမကောင်းပိတ်ထားတယ်လေခွင်းပိတ်ထားရင်တော့မှဒီလို Euro Corpora မျိုးကလေဝေကိုစဉ်းသက်နိုင်တယ်။အဲနောက်တစ်ခုကကျွန်တော်တို့ပင်လယ်ပြင်ပေါ်မှာပေါ့တမောတွေပေါ်မှာပါ။ရာတီဥလူဘလောက်ကြမ်းကြမ်းဒီယူရိုကော့ပရာတကယ်ကောင်းတယ်ပေါ့။ပြည်သက်နိုင်ငံတော့ဖြစ်ပြီးတော့။ဟုတ်။ဒါတမောတွေပေါ်အထိစဉ်းသက်နိုင်တဲ့လေမျိုးစားမျိုးပေါ့။ဟုတ်ဟုတ်။သူကရှာဖွေကေစရေးအတွက်ကိုဟုတ်တယ်တီးတန့်တကယ်အကျန်းကန်ဟုတ်ကဲ့အကျန်းကန်တီးတန့်တကယ်ကိုအကောင်းဆုံးပုံစံမျိုးနဲ့ပြည်စင်ထုတ်လုပ်ထားတဲ့လေမျိုးစားမျိုးပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့။အဲအဲအကြောင်းလို့ဒီလိုဟာမျိုးနဲ့သူတို့ရှာဖွေကေစရေးပုံစံမျိုးဒါမရောင်ရစီလူသွားလို့ကြာမှာမျိုးလဲသွားလဲဘယ်လိုမျိုးပြုတ်ကျတယ်လဲအဲ့လိုလုပ်ဖို့အတွက်ကိုအခုအဲ့လိုလင်းရင်မျိုးအဲ့လိုကောင်းပါတယ်ဆိုတော့လင်းရင်မျိုးတော်မှာပြက်ကျတဲ့ပြက်ကျသွားတယ်ပေါ့နော်ပြက်ကျသွားတယ်အဲသူတို့တွေပါသွားတယ်ဆိုတော့ကျွန်တော်ကတော့ဒါပြည်သူချိန်စာတွေပြည်သူမြစ်တာတွေစူးနေပြီလို့ကျွန်တော်ပြောချင်တယ်ကျွန်တော်ဝေးထမပြောမှန်တယ်နော်ဒီလောက်ကောင်းတဲ့လင်းရင်တွေဒီလိုပြက်ကျနေဆိုကြရအောင်နော်နောက်ကျဒီလိုမျိုးအရာရှိပေါ့နော်တကယ်ဘယ်လိုလဲတက်တန်းရင့်နေတဲ့လူတွေပေါ့နော်တကယ် service တွေကောင်းတဲ့လူတွေပေါ့နော်experience တာချွမ်းတဲ့လူတွေမောင်းနဲ့ရဟန်ရဒီလိုပြက်ကြတယ်ဆိုတော့ဒါပြည်သူချိန်စာသိကြတယ်เนาะသိတာပေါ့เนาะအဓိကဟိုဆိုင်ခုနပြောပါလေတကယ်ဘာမှမမြင်ရဘူးအဲရာသီဥတုတွေရန်ဆိုးရွားနေပါလေဆိုတဲ့အချိန်မှာတော့ကွင်းကိုရအောင်ဆင်းသက်နိုင်တဲ့နေရင်မျိုးစားတွေတည်းမှာပါတယ်လीเนาะရဲရင်တည်းမှာပါတယ်ဒါပေမဲ့လည်းအခုလိုဖြစ်သွားတယ်ဆိုတော့တော့ကျေနိုင်တယ်เนาะနော်ကျေနိုင်တယ်အဲပြီးတော့ဒီ you cover နဲ့ပတ်သက်လို့လဲဆိုင်အဲနည်းနည်းသိတဲ့လောက်အချက်လက်ပေါ့เนาะဆိုတော့ဒီကောင်ဆိုရင်ဒါဘနစီရှိပြီကျွန်တော်နိုင်ငံကဘနစီ
ဒါဝေယူထားတာရှိတယ်ပေါ့နော်အဲအဲ့ဟာတွေကအခုဆိုရင်ဒီလိုမျိုးပျက်စီးတာတွေကပုံများလာပြီဗျာဟုတ်လားအဲ့ကြတော့ပြစ်ချလည်းရှိတယ်နော်အဲအဲ့အဲ့အိုင်နဲ့ပတ်သက်လို့ဆိုင်နေနေတော့အားလုံးကဒီဂျူလိုကိုဘရာမြန်မာနိုင်ငံမှာဆရောက်တာတော့ဒါဥသိမ့်စိန်သမရလက်ထက်ပေါ့နော်အဲ့တိုင်းစိန်မှာဟိုနိုင်ငံတကာပိတ်ဆို့အရေးယူမှုတွေဖြေလျှော့တဲ့စိန်မှာဒါဂျူလိုကိုဘရာကိုဆောက်ဝေးတာပေါ့2013လောက်လို့ကျွန်တော်သိထားတယ်ပေါ့မကြသေးဘူးနော်နောက်တစ်ခုကဂျူလိုကိုဘရာမှာအဲ3မျိုး3စားရှိတယ်ပေါ့ကျွန်တော်တို့ဟိုရှူရိုကော့ဘရာ AS 365ဆိုရအမျိုးသားရယ်နောက်ပြီးကျတော့ H120 H125 ဆိုပြီးတော့ထားတယ်ပေါ့နော်အဲ့၃မျိုးရှိတဲ့နေရာမှာခုနကလို့ AS 365ပေါ့နော်ရှူရိုကော့ဘရာ AS 365ဟိုခြောက်ဝဲကဲစီးလေးတော်တော်များများကျွန်တော်တို့မှော်ပြီးมาထားတယ်နောက်ခုနကလို့ H120 နဲ့ H125 ကတော့ကျွန်တော်တို့မိတ်ထီလာလေးချောင်းတက်တယ်လေးတဲ့စကန်มาထားတယ်နောက်တစ်ခုကမကွေးလေးတဲ့စကန်ဌာနချုပ်มาထားတယ်ပေါ့နော်အဲ့တောင်းခုထားတာအခုကျွန်တော်သိသလောက်ဆိုရူရိုကော့ဘရာပြတ်ကြတာအဲ၄စီးလောက်ဖြစ်သွားပြီပေါ့၄စီးလောက်ဆိုတာဒီအာနာတိုင်းမှုဖြစ်စဉ်နောက်ပိုင်းမှာဘိုးကြီးကရူရိုကော့ဘရာကြည့်ပဲကျွန်တော်သိသလောက်၄စီးဖြစ်သွားပြီ2023ကျွန်တော်တို့အဲဇွန်လလောက်ကကျွန်တော်တို့ဒီနေပြည်တော်လေဝေးနားမှာပြတ်ကြတာလေဒီ H120 ပေါ့အဲ့တော့ဘုံမူမင်းသူအောင်ရဲ့နောက်ပြီးတော့ကိုပိုက်လောက်ကတော့ခုတလောက်အဲတက်ဟိုပေါ့ဘိုးကြီးမမပေါ့ကပ်ပရိဟိုမေတူဝင်တယ်အဲ့တော့အဲ့တော့လည်းပါသွားသေးတာဟုတ်တယ်မေတူဝင်တယ်မျိုးသမီးပေါ့မျိုးသမီးပိုက်တော့မေတူဝင်နိုင်ဆိုတာသူလည်းတေသွားတယ်ပေါ့အဲ့ရောက်လုံးတေသွားတာအဲ့နေပြီးတော့မှကျွန်တော်အဲ့ဒီကျွန်တော်တို့2024တလပိုင်းမှကျတော့အဲ့ကရင်ပြည်နယ်မြဝတီတင်ကန်းညီနောင်မှာဘိုးကြီးကလည်းပြစ်ချခံရတာဟုတ်ကဲ့အဲ့ဒါပြစ်ချခံရတော့ဘိုးကြီးတေသွားတယ်ဟိုတက်မှ44တက်မှတော့အခုအစီရင်သွားလောက်တာလေဘိုးကြီးတော့ဆောက်တယ်အဲ့ဒါအစားတော့ဟုတ်တယ်ဟုတ်ဒီမှာနော်ဘိုးကြီးထင်မြတ်ပြစ်ချခံရရိုက်ခဲ့တက်မှဥပါဟုတ်ဟုတ်အဲ့ဒါတော့တက်မှ44တက်မှမူဟိုဘုံမှုချုပ်အေးမင်းပေါ့အေးမင်းနဲ့ဟိုခုနလိုပဲအခုပိုက်တော့ရယ်ခရူရယ်ပါရယ်ဆိုအားလုံးပေါင်း5ယောက်တဲမှုတယောက်ပါဟုတ်ကဲ့တဲမှုတယောက်ပါဟုတ်ကဲ့တေသွားတာအဲနောက်တစ်ခုက2024ကျွန်တော်တို့3လပိုင်းပေါ့3လတစ်ပိုင်းမှာတော့မိထီလာလေချောင်းတက်တဲ့လေးတဲ့စကန်နေပြီးတော့ကျွန်တော်တို့ဟိုပေါ့ပီတာရတင်းကြီးမခုရတင်းကြီးမှာအဲဟုတ်တယ်အဲတင်းကြီးပေါ်မှာအဲ့တင်းကြီးကိုတူးတာဟုတ်တယ်ဟုတ်တယ်အဲ့ဒါတော့ခုနကလောအာတုပချာနေတဲ့အခေါင်းပေါ်မှာပြုတ်ကြအဲ့ဂျူလိုကော့ဘရာတော်တော်ရစ်စဲနော်ဒါတော့ဟုတ်တာပြီးသူချိန်စားတာလေးစင်းရောက်ဖြစ်သွားတယ်ပေါ့လေးစင်းရောက်ပေါ်မှာခုနကဒီပေါ်ဘူးချုပ်စိုးတယ်လက်ရဲ့အခုပိုက်လော့ရဲ့တည်သွားပြီးတော့ခုနလောအဲ့မှာမှဟိုဟိုဟိုပိုက်လော့ပဲမျိုးသမီးပိုင်လို့ကတော့အပြင်းထန်တန်ရာရတယ်လို့သိထားတာဟုတ်ဟုတ်ဟုတ်အဲ့တော့ဒီလိုမျိုးဖြစ်သွားပြီဆိုတော့ဒီဘုကျုံဆုတ်တက်လက်ထေသွားပြီပေါ့နော်ဆုတ်တက်လက်ထေသွားပြီဆိုတဲ့အချိန်မှာနောက်ထပ်သူ့နေရာကိုဘသူကထပ်ပြီးတော့ဝင်ရောက်နေရာယူလာနိုင်တယ်လေပေါ့နော်နောက်ထပ်ကန်ဆိုးသူမောင်ရှင်ဘယ်လိုပဲကောင်းဖြစ်မလဲဟုတ်နောက်တစ်ခုကတောင်ပိုင်းနိုင်ပေါ့နော်ဟိုကျွန်တော်ဖြစ်လာနိုင်ချေညားတယ်ပေါ့နော်ဒီစီနီယာကြတဲ့နေရာမှာဆိုရင်ဒါပါဒါပါအတိအကျတော့ဘယ်ပြောလို့ရတယ်နော်ဒီမစ်ပန်နေနိုင်ကဝင်းမောင်သိန်းလည်းဖြစ်လာနိုင်တယ်ပေါ့နော်။အော်ဝင်းမောင်သိန်းဝင်းမောင်သိန်းအဲကြော်ဟိန်ကြော်ဟိန်ဆိုအဲကြော်ဟိန်ဟုတ်ဟုတ်ဝင်းမောင်သိန်းလည်းဖြစ်လာနိုင်ခြင်းရှိတယ်လို့ကျွန်တော်တော့မှန်းထားတာပေါ့မှန်းထားတယ်နော်ဟုတ်ဟုတ်ဟုတ်ဒါကတော့ဒါကျွန်တော်တို့ခံမှန်းတာပေါ့လေနော်သုံးသက်တာဖြစ်တယ်အဲ့တော့အတိအကျကြီးမှန်းမယ်လို့တော့ပြောလို့တော့မရဘူးပေါ့နော်ဟုတ်ကဲ့ပါဒါကကြည့်ရှုနေကြတဲ့သူတွေအနေနဲ့လည်းဂျင်းနဲ့အားရလိမ့်မယ်လို့ထင်တယ်အခုကကျွန်တော်တို့ရရှိတဲ့သတင်းပေါ်မှာခြေခံပြီးတော့ဒီဆရာကြီးကြုံခဲ့ရတယ်ပေါ့နော်ဆရာကြီးကိုယ်တိုင်ကြုံခဲ့ရတဲ့ဒီလေကငယ်ခုနကဒါစွတ်တင်လာပေါ့မနာနာလမ်းကိုမြတ်သွားတယ်စွတ်တင်လဲနဲ့သူနဲ့အကြောင်းလေးတွေရယ်ပြီးရင်စွတ်တင်လက်ကဘယ်လိုလူသားမျိုးဖြစ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်ကောင်းတဲ့ကောင်မဟုတ်ဘူးတခါတည်းထည့်ပြောလာတယ်ဒါတော့အဲ့လိုလူမျိုးရယ်ပြီးရင်ဒါဂျူဂရိုဘရာနဲ့ပတ်သက်တဲ့အချက်လက်တွေရယ်ပြီးရင်ဒါဒေါ်လာရင်းအတွက်အားဖြစ်စေမယ်လို့ယုံကြည်တဲ့အတွက်ဒါအခုလိုမျိုးကျွန်တော်ပြန်လဲဝင်မြပေးခြင်းဖြစ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ကဲဒါကတော့ဝေးထမဲတွေဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ရဟတ်ရင်ပြက်ကျသွားတဲ့တရေကတော့အားလုံးဝမ်းသာစရာပါเนาะကြီးစံတော်ကုန်စရာမလို့ပေါ့နော်သူ့စိတ်နဲ့သူတွားလိုက်တယ်ရဟင်းလေးပဲဖြစ်ပါရဲ့နော်အဲ့မှာ3ယောက်တော့3ယောက်လို့ကြားတာပါနော်ဒါပေမဲ့ဒီခုဒီမှာတော့1ယောက်ကဒန်ရ2ယောက်ကမျိုးစာဖြစ်ပါနော်ဟုတ်ကဲ့ဒီမနေ့သတင်းလေးကဒီလောက်ပါပဲနော်အဲနေ့လေကြာမှကျွန်တော်နောက်ထပ်သတင်းပုံနဲ့ပြန်ပြီးတော့တွေ့ကြမယ်နော်